ားလုံးပဲမင်္ဂလာပါအခုဗီဒီယိုမှာတော့ကနန်းတွေကိုနှုတ်တဲ့အခါမှာစိတ်ထဲမှာဘယ်လိုမျိုးမြင်းမြဆဆန်နဲ့မမှန်ကန်နှုတ်လို့ရတယ်ဆိုတာကိုပြပြသွားမှာဖြစ်ပါတယ်ပေးထားတဲ့ကနန်းနှစ်ခုကိုနှုတ်မယ်ဆိုပါစို့ကျွန်တော်တို့ပုံမှန်နှုတ်တဲ့အတိုင်းဆိုရင်တော့ညာဘက်အဆုံးကစပြီးတော့စဉ်းစားပါတယ်တုံညာတွေကခုနှစ်နှုတ်တယ်နှုတ်လို့မရတဲ့ကြောင့်မလို့ရှိကနန်းအစင်စင်စီရနေပြီးတော့တချီရပါတယ်ဒါကြောင့်မလို့4999 10ဆိုပြီးတော့ရပါတယ်ညာဘက်အဆုံးကစပြီးတော့နှုတ်ပါတယ်10ခုနှုတ်တော့3 97ဆိုရင် 8 98ဆိုရင် 1 96ဆိုရင် 3 43ဆိုရင် 1 ရပါတယ်ဒါကကျွန်တော်တို့လိုရလို့ဆိုရင်နှုတ်တဲ့အတိုင်းပါပဲညာဘက်ကနေပြီးတော့ဖဲဖဲကိုတလုံးကြီးစီတော်လေးရှိပါတယ်ဒါပေမဲ့ကျွန်တော်တို့ခဏနေကိုယူဖတ်တဲ့အခါမှာဖြစ်ဖြစ်ရေးတဲ့အခါမှာဖြစ်ဖြစ်စိတ်ထဲမှာမှတ်တဲ့အခါမှာဖြစ်ဖြစ်ဘယ်ကနေပြီးတော့ညာကိုရေးဖတ်လေးရှိပါတယ်ဥပမာ36,819ဆိုပြီးတော့ဖတ်လို့ရှိပါတယ်13,183ဆိုပြီးတော့ဖတ်လို့ရှိပါတယ်ဒါကြောင့်မလို့ကိန်းကန်းတွေကိုပေါင်းတာနှုတ်တာလုပ်တဲ့အခါမှာဆိုရင်ဘယ်ဘက်အဆုံဆုံးကနေပြီးတော့ညာဘက်ကိုတလုံးကြီးစီတွက်တိုင်းမယ်ဆိုရင်တော့ပို့ပြီးတော့တသုံးတသားဖြစ်ပါတယ်ပို့ပြီးတော့လည်းလွယ်ကူမြန်ဆန်ပါတယ်ပေးထားတဲ့ပုံစံမှာရှိတဲ့ကဏ္ဍတွေကိုနှုတ်မယ်ဆိုပါစို့ဘယ်ဘက်အဆုံဆုံးမှာရှိတဲ့ကဏ္ဍနှုတ်လက်ကိုတျှော်ပါတယ်ငါးရက်သုံးနှုတ်တာနှစ်ရက်တဲ့ဟာကိုတျှော်လိုက်ရင်တရားပါတယ်ပြီးရင်တော့နှုတ်တဲ့ကိန်းမှာရှိတဲ့ကဏ္ဍတွေကိုအလေကိန်းတွေကိုကိုပြောင်းလို့ပေါင်းပါတယ်6ဆိုရင်ကိုပြောင်း3ပေါင်းပါတယ်8ဆိုရင်ကိုပြောင်း1ပေါင်းပါတယ်7ဆိုရင်ကိုပြောင်းလို့10ပေါင်းပါတယ်သူညမဟုတ်တဲ့ညာဘက်အစုံဆုံးကိန်းဆိုရင်တော့10ပြောင်းလို့ပေါင်းပါတယ်ဒီမှာဆိုရင်တော့9ဖြစ်တဲ့အတွက်ကြောင့်မလို့10ပြောင်းလို့3ပေါင်းပါပါတယ်ဒါကြောင့်မလို့ဘေကိန်းတွေကိုကိုပြောင်းလို့ပေါင်းလို့ရတယ်ဘေကိန်းတွေကို10ပြောင်းလို့ပေါင်းလို့ရတယ်ဆိုတော့ကိုလေ့ကျင့်ထားတဲ့ဆိုရင်တော့စိတ်တွက်နဲ့မြင်းမြဆဆတွက်နိုင်ပါပါကျွန်တော်တို့ဥပမာလေးတွေကြည့်အောင်တရားတွေကနေပြီးတော့63နှုတ်မယ်ဆိုပါစို့ဘေဘက်ဆုံဆုံးက1ရှိပါတယ်တလုံးလျှော့လိုက်ရင်3ညပါဒါကြောင့်မလို့ဂျာကန်နမ်းမှာဂျာကန်နမ်းမှာရေးစရာမလိုပါဘူးအလေကင်းဂျာကင်းကကြတော့6ဖြစ်တဲ့အတွက်ကြောင့်မလို့9ဖြစ်အောင်လို့3ပေါင်းအောင်ပါတယ်ညာဘက်ဆုံဆုံးကင်း3ကတော့10ဖြစ်အောင်လို့9ပေါင်းအောင်ပါတယ်ဖြေက39ဖြစ်ပါတယ်9000တရားနေပြီးတော့9240ကိုနှုတ်မယ်ဆိုပါစို့ဘေဘက်ဆုံဆုံးကင်းခဏနှုတ်ဆက်ရမှာရှိတော့တလုံးချုံ6ဖြစ်ပါတယ်9ဆိုတဲ့အတွက်ကြောင့်မလို့ပေါင်းစရာမလိုပါဘူးဒါကြောင့်မလို့ထောက်ခံနိုင်တာ3ညပါနှစ်ဆိုတော့9ပေါင်းရင်9ရပါတယ်3ညမဟုတ်တဲ့ညဘက်အစုံဆုံးကိန်းက4ဖြစ်ပါတယ်ဒါကြောင့်မလို့10ဖြစ်အောင်လို့6ပေါင်းအောင်ပါတယ်အဖြေက6960ဖြစ်ပါတယ်9000ရနေပြီးတော့28095နှုတ်မယ်ဆိုပါစို့9ရက2နှုတ်ရင်3တလုံးချုံရင်အဖြေ2ရပါတယ်10ဆိုတော့9ဖြစ်အောင်လို့တပောင်းပါတယ်။3ညဆိုတော့9ဖြစ်အောင်9ပောင်းအောင်ပါတယ်။9ဆိုတော့3ညပောင်းရင်9ရပါတယ်။ညဘက်အစုံဆုံးကိန်း9ကတော့10ဖြစ်အောင်လို့9ပောင်းအောင်ပါတယ်။32,000တွေကနေပြီးတော့28,350ကိုနှုတ်မယ်ဆိုပါစို့။စိတ်တွင်းနဲ့တွေ့တဲ့အခါမှာဆိုရင်3000တွေကနေပြီးတော့28,350ကိုနှုတ်ရတာပို့ပြီးတော့လွယ်ကူပါတယ်။3000ကနေနှုတ်ရင်တက်လျှော့လိုက်တော့ဘာကနမှမရပါဘူး။10ဆိုရင်တပောင်း9ရပါတယ်။3ဆိုရင်6ပောင်း9ရပါတယ်။တုံညမဟုတ်တဲ့ညာဘက်ဆုံဆုံးကနဲ9ဖြစ်တဲ့အတွက်ကြောင့်မလို့9ပေါင်းရင်10ရပါတယ်။ဒါကြောင့်3100နေပြီးတော့28,350နှုတ်တာ1,650ဖြစ်ပါတယ်။32,100နေပြီးတော့28,350နှုတ်တယ်ဆိုရင်ခုနနှုတ်ထားတဲ့ကနဲက2000ပေါင်းရုံပါပဲ။ခုနအဖြေက1,650ရတဲ့အတွက်ကြောင့်မလို့2000ပေါင်းလိုက်မယ်ဆိုရင်အဖြေက3,650ရပါတယ်။အခုဗီဒီယိုလေးကိုအဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။